နိုင်ငံရေးအပြောင်းလဲစတင်ဖြစ်ပွားခဲ့တဲ့ဖေဖော်ဝါရီလ၁ရက်နေ့နောက်ပိုင်းဗန်တွေမှာငွေထုတ်ရခက်ခဲခြင်းငွေထုတ်ဖို့ရာခိုင်နှုန်းတစ်ခုပေးပြီးငွေထုတ်နေရခြင်းနဲ့ငွေသားရှားပေါက်မှုပြဿနာတွေကလက်ရှိချိန်ထိပြည်လည်မှုမရှိသေးခြင်းကြောင့်စီးပွားရေးလုပ်ငန်းတွေလှုပ်ဆောင်ဖို့အခက်အခဲတွေ့နေကြောင်းစီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်ထောက်ပံ့ပို့ဆောင်ရေးလုပ်ငန်းလုပ်ကိုင်တဲ့ VR Logistics and Supply Chain တည်ထောင်သူကိုတီဟပိုင်ကကျွန်တော်တို့လက်ရှိပြဿနာတက်နေရဒေါ်လာမဟုတ်တော့ဒေါ်လာအဓိကပြဿနာမဟုတ်ဘူးဒီကျွန်တော်ဒီလိုမျိုးဟိုငွေလေပတ်နေတဲ့ငွေကြေးရနေရပေါ့နော်ဒီကန့်ဆက်တနာပေါ့ဘာမှငွေထုတ်မှုမရတဲ့တနာအဲအခြေအနေကပိုးအရင်ကစလိုက်တဲ့ဇာတ်အခုဒီမစံပေးလူတွေကတော့ဟိုအဲ့ရဟိုဘာမှမပြောရပါနဲ့ပြောနေရမဟုတ်ဘူးနော်အဆင်ပြေနေရမဟုတ်ဘူးအဲဒါလည်းအချိန်တစ်ပိုင်းကစူးစီးတော့ပေါင်းမယ်ထင်အဲ့ဒါမဖြစ်နေချင်းတော့တုံးစည်းဝါးကြီးကတော့အဆင်ပြေတော့မဟုတ်ဘူးဒါအပြင်ပန်ဝေစင်းကငွေသားထုတ်ယူခြင်းကိုလူပုဂ္ဂိုလ်တို့အုပ်ချင်းအတွက်တစ်ပတ်ကိုအများဆုံးကျပ်သိန်း20ကုမ္ပဏီအဖွဲ့အစည်းတွေအတွက်တစ်ပတ်ကိုအများဆုံးကျပ်သိန်း200တက်မှတ်ထားပေမဲ့ရာခိုင်နှုန်းတစ်ခုပေးပြီးထုတ်ယူနေကြရတယ်လို့ MGT ဆောက်လုပ်ရရဲ့ဥက္ကဋ္ဌဦးမျိုးမြင့်က CNI တင်ဒင်းဌာနကိုပြောပါတယ်ကျွန်တော်တို့ငွေထုတ်တဲ့အခါမှာအမှနိုင်ငံတော်ကတင်တာပတ်စံပြင်ရတဲ့အခါမှာကျွန်တော်တို့အကောင့်ထဲပဲရောက်တယ်ချက်တင်နေရတယ်အဲ့ခါကျဘာသွားဖြစ်နေလဲဆိုကျွန်တော်ငွေထုတ်တဲ့အခါမှာကုမ္ပဏီတစ်ခုကိုတစ်ပတ်သိန်း200လာပြောတာတစ်ပတ်သိန်း20သိန်း50တောင်မနည်းရအောင်ထုတ်နေရတယ်ဘဝလို့ပေါ့နော်တော်တော်ခက်ခက်ခဲထုတ်ယူရတယ်အဲ့တော့ကျွန်တော်တို့ကလုံသားကားတွေဆိုရင်ဟိုငွေသားနဲ့ရှင်းရတယ်နောက်ပစ္စည်းဝင်လည်းငွေသားပဲလိုချင်ကြတယ်သူတို့လည်းတစ်ဖက်ပြန်ဝင်တဲ့အခါငွေသားနဲ့မှအဆင်ပြေတော့အဲ့တော့ငွေသားနဲ့မဝင်နိုင်ရာခိုင်နှုန်းတစ်ခုပေးရတယ်မ900ခိုင်နှုန်း900ခိုင်နှုန်း800ခိုင်နှုန်းအဲ့ခါကျကိုငွေကိုပြန်ထုတ်တာဟိုပဲရာခိုင်နှုန်းတစ်ခုထပ်ပေးရတော့ဟိုဥမာ100မှာ900ခိုင်နှုန်းပေးရရင်ဒါ900ခိုင်နှုန်းကအလိုလိုဘာမှမလုပ်ရသေးငွေသားကဆုံးရှုံးသွားပြန်ပြီဘဏ်ကနေငွေသားဖြစ်ထုတ်ယူနိုင်ဖို့ရာခိုင်နှုန်းနဲ့တရားမဝင်အကျိုးဆောင်ခယူနေခြင်းတွေကိုဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့ဗဟိုဘဏ်ကပြောကြားထားပေမဲ့ဘဏ်တွေမှာငွေထုတ်ယူနိုင်ဖို့ခက်ခဲနေခြင်းကြောင့်ယခုနည်းကိုပဲအများစုကလောက်ကင်နေကြခြင်းဖြစ်ပါတယ်ငွေသားထုတ်ယူတဲ့အခါမှာရာခိုင်နှုန်းပေးရခြင်းကြောင့်စီးပွားရေးလှုပ်ဆောင်တဲ့အခါဖြစ်စေအယောင်ဝယ်ပြုလုပ်တဲ့အခါဖြစ်စေဘဏ်ကငွေသားထုတ်ယူရမှာပေးရတဲ့ရာခိုင်နှုန်းတွေကြောင့်မကုန်ကျတဲ့ကုန်ကျစရိတ်တွေဖြစ်ပေါ်နေရတယ်လို့အင်ချမ်းမြေအကျိုးဆောင်လုပ်ငန်းလောက်ကင်တဲ့ Sway Property တည်ထောင်သူကိုကောင်းသူဝင်းကပြောပါတယ်လက်ရှိဖြစ်ပေါ်နေတဲ့ငွေကြေးပြဿနာတွေပြည်လဲစေဖို့စီးပွားရေးလုပ်ငန်းရှင်တွေနဲ့ယုံကြည်မှုတည်ဆောက်ဖို့လိုအပ်ပြီးဘဏ်တွေအနေနဲ့အာမခံပေးနိုင်မှသာပြည်လဲနိုင်မှာဖြစ်ကြောင်းဦးတီဟာပိုင်းကရှင်းပြပါတယ်။ import တွေ export တွေဒီကဒေါ်လာဈေးတွေထဲဒီကပြည်လဲ market ကိုပဲဟိုအထင်ကြီးလို့ဆိုရင်ကျွန်တော် banking sector ကောင်းအောင်လို့ပြန်လုပ်ဖို့လိုတယ်ပေါ့နော်။ဒီ banking ကိုမယုံကြည်တဲ့ကိစ္စတွေပါရတဲ့ဆိုင်ပေါ့လေ။အဲဒီက banking နဲ့အလုပ်လုပ်ရမယ်ဆိုရင်စီးပွားရေးတိုင်းဝန်ရတော့ရှိပြီးသားပဲလေ။အဲ့ဒီဟာကိုပဲအခြေခံပြီးပြန်ကြည့်ဆောက်ဖို့လိုတယ်။ဘယ်နဲ့လောက်ကအဲ့ဒါကအခုရက်တရက်ထဲမရဘူး။ကိုယ်ဟာဒီဟာကြီးတော့ပြောနေလို့မရဘူး။ဒါစူပါရီလိုပဲရှင်ရှင်ကျွန်တော်တို့ပြန်ပြီးတော့ကြည့်ဖို့ဒီဆောင်ပါ။ဒီကြားတဲ့ဘန်တွေကပါဝင်ပြီးတော့ဒါဟုတ်။အမခံရပါဘူးပေါ့။